ဒါဒီလာတာဒီပတ်စံကိုယူပြီးတော့မင်းဒီကနေတခါရထွက်တော့ကျွန်တော်ဘာမှလုပ်မလို့ကျွန်တော်လုံထဲမှာဘာမှမပေါ်ဘူးကိုကြီးသူ့ဘာလို့လုံထွက်တာလဲကိုကြီးသူ့ဘာမှလုံပါနေတော့ညီမလေးတောင်းမဲ့ပါလေကိုကြီးတောင်းမဲ့နေတော့မပြေးဘူးငါမျိုးရုပ်ကုန်ငါကောင်ကလက်ကရေဆုံးပြောင်းနဲ့ရောက်သွားပြီမတောင်းခင်ဗျားလုတ်ချင်တာလုတ်ပြီးတော့တင်ငန်းနဲ့ကာလို့ရမယ်မှတ်ဒါတော့တင်ငန်းအာနာလို့တစ်ချက်ပဲရပြုတ်သူအစ်စ်ဖြစ်သူအဟောင်းဦးစင်းကတော့ဘရော့မှာအစ်စ်ထပ်မလို့ချက်ကကိုချစ်လုံလုံလာလက်ခံလိုက်တာကိုကြီးတိမှာချစ်ရမ်းကြောက်တာပဲကိုရဲ့ဘာကြောက်စရာရှိလို့လဲချစ်ကိုချစ်ကိုတင်တော့နေနဲ့ထားနိုင်နေတယ်တင်နေကြရင်ချစ်ကိုစီမှာကိုလာတောင်းမှာပါဒါတော့ဒါပေါ့ကိုရဲ့ခုချိန်မှာကိုကကိုကြီးရဲ့အလုပ်သမားလေးကိုကြီးကလည်းဒါကိုသိရင်ကြည့်ပြမှာမဟုတ်ဘူးကိုချစ်တို့စီမှာလုံးလုံးနေတယ်ဆိုတာကိုရင်းနှီးတစ်ခုရှာနေတာကွာကိုကဆိုင်ရဝက်ချော့လေးဖွင့်နေတာလေအဲ့ဒီကရတဲ့ရင်းနှီးနဲ့ကြမှာအချစ်ကိုကြီးစီမှာလာတောင်းမှာပေါ့အဲ့ကျသူလည်းကြည့်ပြသွားမှာပါအဲ့မှာကိုဘာမှကြိုးပူမနေဒါဒီလာတာဒီပတ်စံကိုယူပြီးတော့မင်းဒီကနေတခါရထွက်တော့ကျွန်တော်ဘာမှလုပ်မလို့ကျွန်တော်လုံထဲမှာဘာမှမပေါ်ဘူးကျွန်တော်ကောင်းဆုံးစူးစမ်းပြီးဆရာစီမှာဆက်နေပါရကောင်းဆုံးလည်းမစူးစမ်းနဲ့အမလည်းဘာမှမပါဘူးငါထုတ်ချင်လို့ကိုထုတ်တာဟုတ်ပြီလားနော်ဒီမဲ့ဒီပတ်စံယူသေးသေးလေးပါးစပ်ပိတ်ပြီးဒီအဲကနေထွက်ဟုတ်ပြီလားရော့တော်တော်ရော့ရော့ရော့ကိုကြီးသူ့ဘာလို့လုံထုတ်တာလဲငါထုတ်ချင်လို့ကိုထုတ်တာနေ့လည်းငါတခါရဲပြောမယ်မျိုးကငါတကယ်ချင်းနဲ့နင်းကိုပေးသားဖို့ငါပြောထားပြီးသားဟာကိုရဲ့လို့လုံးလုံးမရဘူးလေကိုကြီးမလုံးနဲ့နင်းပါးစပ်ကိုပိတ်ထားရှာမရှည်နဲ့တော့ဟာတော့ကြည့်လေတော့ကြည့်လေမျိုးဖေးဖားလို့နဲ့တော့လေဟာတော့ကနေနေတော့အော်တော့ခါပဲကိုနေနေနောက်ကြတာရွာနောက်ကြတာထားဒါဒီညာနေမြန်သွားမယ်လားခွေးမာကကိုရဲ့သူ့ဘာမှလုပ်ပါနဲ့တော့ညီမလေးတောင်းမဲ့ပါလေကိုရဲ့တောင်းမဲ့နေတော့မပြေးဘူးငါမျိုးရုပ်ကုန်ငါကောင်ကလက်ကရေဆုံးပြောင်းနဲ့ရောက်သွားပြီဟာသူများရဲ့လာမင်းတော်မကိုအိမ်မှာအလုံးလာလို့တဲ့သူနဲ့ခိုးပြေးတာချက်စရာကြီးသူရဲ့တခြားအလုပ်တစ်ခုလုပ်ပြီးတော့ညီမလေးကိုတင်းတောင်းနေထားမှာပါကိုရဲ့မာတီကောင်ပညာပေးကိုပြောဟာတခြားလူတို့လုံးလုံးမရဘူးလားတော့ကြောင့်ငါအပ္ပဒေတွေနဲ့တွေ့ရဆိုရင်ညီမရဲ့ညီမယောက်ျားငါအလုံးမလာလို့တယ်ပါ냐ငါပို့ပြီးသိခါကြအဲ့တော့ငါရဲ့အိမ်မှာပဲနေငါခိုင်းတဲ့အလုပ်ကိုပဲလုပ်ကြက်ကြင်ဆိုတော့နေရကြက်ပြီးဆိုတော့ဈာန်ရတူရကိုခုချစ်တော်နေရကိုကိုရတော့သဘောတူလိုက်ပြီကိုကကိုကြီးရဲ့အလုံးမှာပဲဝင်လို့ရပြီးတော့ချစ်တို့ကိုကြီးအိမ်မှာပဲနေရအောင်လေနော်ဟေးလေလေလေမင်းကနှစ်ခုကျော်လေးလုံးလို့ပါမင်းကျားရောမင်းခေါင်းမကင်နဲ့မင်းနှစ်ခုကျော်ပဲလို့ဟာမင်းကလည်းခေါင်းကင်နဲ့ဒီကောင်ဘလို့ကောင်လဲဟာအဲ့နာမသားနဲ့လေအဲ့နာဒီလောက်ကြီးနေဘူးညဟိုဘက်ကိုရွှေ့ဟာဟိုဘက်ကိုရွှေ့ဟောဟာအဲ့နာထားရမင်းခဏလေးအဲ့ဘက်ကိုနေကြလာမှာနေကြမှာအခြားဘက်ရွှေ့သမ်းမှာကွာဘူးဖောက်ပိဟဲ့ကာလာနကဟဲ့ထားထားထားဟဲ့ထားရ
အမ်းရောက်ထပ်ပြပြမင်းမြင်နေနားနေကွာစောက်ပြင်းမဟုတ်ပါဘူးကျွန်တော်တမန်ခင်းလုံးလုံးတွေလောက်ထားမှာလို့အခုခဏလာနားနေတာပါမင်းဒီလောက်လေးလောရတာကိုပင်မန့်ပြတာကွာပြတော့ငါညီမောင်တင်တော့နေနဲ့ထားမယ်ဆိုဒီနဲ့တိုက်ရင်စောက်တာလွယ်တယ်ပြအာစီရမဟုတ်ပါဘူးကိုကြီးကျွန်တော်တကယ်ပင်မန့်နေလို့ပါရောမင်းငါကိုကြီးမသုံးနဲ့နော်မင်းငါညီမာတာယူသွားတာမင်းငါရောက်ပါဖြစ်မတတ်မှတ်ဘူးငါရောက်ပါဖြစ်မတတ်မှတ်မချင်းမင်းငါကိုကြီးခေါ်ကြရမလို့ရမင်းဒီနေ့ဒီ channel ကိုမင်းအပြီးရှင်းရဒီ channel အကုန်လုံးကျွန်တော်တယောက်တည်းရှင်းရဘလို့လို့ဖြစ်နိုင်မှာတော့ဟဲ့မဖြစ်နိုင်ဘူးဆိုတဲ့စကားကိုမပြောနဲ့ငါလည်းမင်းလိုកောင်မျိုးငါညီမာနဲ့မဖြစ်နိုင်ဘူးလို့သတ်မှတ်ထားတာခုဖြစ်သွားတာပဲလေအဲ့တော့ငါလည်းငါညီမာပေးထားတယ်မာနရင်းထားတာအဲ့တော့မင်းဖြစ်အောင်လုပ်ချစ်ကိုကိုပြောတဲ့အရှိရောပြောလေကိုရဲ့ကိုချစ်ကိုလက်အောင်မလုပ်ချင်တော့ကွာပြောသူကနှိမ့်နဲ့နှိမ့်နေကိုပဲဖိခိုင်းရကွာလုပ်တယ်အဲ့တော့ကိုရဲ့အိမ်မလေးဖြစ်တဲ့ဘွှတ်ချော်ဆိုင်လေးကိုကောင်းတယ်ပေါ်ချင်တယ်ကွာကိုမှလည်းလက်ထဲမှာထုတာတော့ကိုလေးထည့်တင်တော့ကိုချီရအဲ့တော့ကိုဆက်ပြောလေဘာဖြစ်လို့တော့ကိုပြောရမှာပြောတယ်မပြောစင်စဉ်းစားနေတာချစ်ပြောပါကိုရဲ့ချစ်နဲ့ကိုနဲ့နှစ်ယောက်တည်းရှိရအောင်ချစ်ကိုရေအမွေတောင်းလိုက်ပါလားကွာကိုဒီတကားပြောငွေမဲလို့မဟုတ်ဘူးတော့ကိုလူတယောက်ရှိရလဲရှိသေးရကွာချစ်ကိုလက်အောင်မနေဘူးကလည်းအများကြီးအဆင်မပြေနေဘူးလေအမချစ်ကိုကြီးဆရာနေအမွေတောင်းရှိလိုက်မယ်လေနော်ကိုကြီးညီမလေးပြောစရာရှိလို့ဟာပြောလေညီမလေးအိမ်ခွဲနေချင်လို့ပါပြီးတော့ညီမလေးယောက်ျားနဲ့ညီမလေးကိုပိုင်စီပွားရေးလုပ်ချင်လို့ပါအဲ့ဒါနေလိုရင်းတာပြောစမ်းပါဟာညီမလေးကိုအမွေခွဲပြပါလိုက်ဒီအကြံတရားဟိုကောင်းရဲ့အကြံတွေပဲဖြစ်ရငါကောင်းကောင်းကြီးပြန်ပြီးရကိုရအမွေတွေခွဲပြလိုက်ပြီကိုရဲ့ဟုတ်လားရှင်ဒီတစ်ခါချစ်တော့ကိုပိုင်ဆိုင်နေဖို့မှမလို့လားမသိဘူးသူတဘောသူချီပြီးလို့ထင်တယ်ချက်ချင်းကိုခွဲပြလိုက်တာကိုရဲ့အဲ့ဒါကိုရဆိုင်ကိုဝေချတာနေဖြစ်တော့မှာပေါ့နော်အဲ့ဒါဒါကိုမလည်းပြန်ချက်ချင်းကိုမြို့တက်ရောက်လာမယ်နော်အဲ့ကြောင့်ချစ်ကိုချစ်နေရတာเฮ้ยเดี๋ยวมาขอน้ําจ้าวล่ะเดี๋ยวด่าเนาะเปล่าเนี่ยผมไม่เพลินหรอกดีมาเบ้งก็ไปไล่ในช่วยตู้ดิต่อนี่หรองาถองจ้าวหรอกลุลุขึ้นไหนมาเนี่ยจม้าก็เอาลุลุตัดแต่หนูไม่มาหมดล่ะเบ้งก็ลุลุไปงาถองจ้าวหรอกดิบ้าดิเบ้งก็ลุตะบะตาก็จ้าวจ้าแต่ลุล่ะท้าก็ออกตันซะล่ะชิจม้าก็บ่มาเปียวจักไม่รู้เนาะจม้าก็เอาลุลุตัดแต่หนูไม่รู้จม้าก็ยงเน่ชิบ้าดิไม่เท่นะงาดีช่วยดิดูเจนรู้ญาติสนิทเนี่ยรู้ทีน่ะอะก็รู้ชื่อใส่นี่จม่าเลยไม่ตีนะชื่ออยู่จินแล้วอยู่จินนี่มาบ่มาตาไปมาไปมาแล้วเจ้าของเนี่ยนี่ไปมาถ้าเราไม่ได้ด่านี่ขึ้นอ่ะโหลุจ้ะเอ้ยไปลุกไหลเอ้ยโดนอะไรอันไหนดีรู้ไปตัวอ่ะโกสีตัวก็โกยเว้นน่ะจาอยู่อ่ะเอาหาตัวละเခင်ဗျားလှုပ်ချင်တာကြီးလှုပ်ပြီးတော့တင်ငန်းနဲ့ကာလို့ရမှာမှတ်ဒါတော့တင်ငန်းအာနာလို့တစ်ချက်ပဲရလူသားတို့ခင်ဗျားအလားနဲ့ပွဲချင်ပြီပဲတခါကြီးဦးစင်းအမားတွေတော့ဦးစင်းတောင်းပန်ပါတယ်ဦးစင်းတခါကြီးရဲ့နာမည်နဲ့
ဦးစင်းရဲ့ပိုင်ဆိုင်မှုတွေကိုအကုန်လုံးလွှဲပြောင်းပေးထားပါတယ်ဒါမှမကျင့်တဲ့သေးဦးဆိုရင်ဦးစင်းရဲ့အသက်နဲ့ခံတာကိုဒကာကြီးကိုပေးလူပါတယ်ခမရကျုပ်ကိုခုမှလာပြီးတရားရည်လာဟောမိနေကျုပ်ခမရပြစ်စီလေခုမှမလို့ခြင်းကျုပ်လို့ခြင်းတော့ကျုပ်မိမရဲ့အတောက်ကိုတို့ခြင်းခမရကခုမှသူ့ရောင်ကောင်ရောက်ဆောင်နေကျုပ်ရှင်ထဲမှာအပူကြီးရောင်းနေတာခမရကျင့်နေမှလားပြုတ်သူအစ်စ်ဖြစ်သူအဟောင်းဦးစင်းကတော့ဘရော့မှာအစ်စ်ထက်မလို့ဘူးဝိကျင်းရှိတယ်ဆိုရင်လည်းဒီနားမှာနေမယ်ဦးစင်းကောင်းအောင်ဆက်ပြရစီခမရသွားရဲ့ဖဲဂျူလီချီပီတန်ရကတ်ဖလာချီအိုအဟိုးနန်နေတော့ရမြ